ီပွဲဆိုရင်တော့ဘာလို့ဆိုတာလဲဆိုပြီးဆိုပြီးအဓိကပြိသက်နဲ့ပျော်နေရတယ်ကိုချင်းတဲ့ပြိသက်နဲ့တိုက်ရိုက်လို့ပဲအဲ့တူရင်းနေတာလို့ခီးနေတာလာဆုံတာလည်းပေါ့ကုတ္တော်ဒီလိုခဲ့ဘူးလားဘယ်စရောနေတာသူဘာကိုရှင်နေသူပိုက်ကြည့်နေပြန်မေပါဟိုရလိုက်ခီးကိုအထင်းမှာလောက်ဆစ်စင်းရအောင်လုပ်တာအပြင်မှာယူလိုက်တော့ယူပြီးတော့ရှင်သူ့ကိုဆစ်ဆန်းတာတော့ခါအဲ့လိုမျိုးတွေပြောတာကြီးကြုံရရဲဆွဲခါကျတော့ဒါဟိုဘယ်လိုပြောရမလဲအပြင်မှာကိုကိုဒါဒီမောင်နှမနှစ်ယောက်ကိုသူတို့ချစ်ပြီးတော့ဒီလိုမျိုးဇနီးမောင်နဲ့အမြင်ကိုသူတို့မြင်ချင်ကြတာဆိုတော့ဖုန်းမူတယ်ညီမလေးရဲ့ပထမညီမလေးကတော့သတိမထားမိဘူး။ဒါဆိုရင်ဒီပထမ casting တစ်ခုမှာညီမလေးနဲ့ပြန်လဲတွေ့ကြဘူးရဲ့။အဲ့တော့ तू ကနောက်ကျနေတော့အဲ့မှာဘုံဘုံဆိုပြေးလာပြီး तू shining calling အမြန်လုပ်ပြီးတော့ညီမလေး casting ဝင်ခဲ့တာ။ तू ပြောခဲ့တယ်သူမမှတ်မိရော။အဲ့တော့ဆိုလို့ရှိရင်အော်ဒီညီမလေးမျိုးလုံးလေးနားရယ်ပေါ့နော်ဆိုပြီးသတိထားမိတာ။ तू ဆက်ခါကျတော့အဲ့မှာပထမ casting တစ်ခုဆုံးမူတယ်။ပြီးတော့နောက်တစ်ခုကကျတော့ဒီဆန်တို့ဒီဆရာဦးတီကနေပြီးတော့မှာဒီဆန်တို့ကန်းကော်တစ်ထောင်အော်ဖျားကြီးမှာတော့ပြီးဖြောပြဖို့တော့နော်ဟုတ်တယ်ဟုတ်တယ်အဲ့မှာကိုင်းနေလာနေပရောဆုံးဆုံးတာပြီးတော့လမ်းကလည်းအရင်မှောင်ရအတူတူထိမ့်ပြီးပြန်ခဲ့ကြတာဆိုတော့အဲ့ဒါလေးကတော့အမှတ်တရပဲဆိုတော့အဲ့ဒီအခုတင်တော့အဲ့မှာဆူတောင်းပြခဲ့တယ်အဲ့ဒါလည်းအဲ့တော့ကလေးဒီမလေးဆူတောင်းကလေးမှာဟိုတူတယ်သမီးတို့အဲ့ဒါလေးလုံးဝဟိုဆရာတို့တော့တာလေဆရာတို့တော့လုံးဝခါချင်းကြီးအဲ့လိုမျိုးယူလာမျိုးမဟုတ်ပဲနဲ့ဟိုတော့ပြီးတော့ဆရာကိုတော့တာပူဇော်တာပေါ့နော်ပူဇော်ပုံပုံပြည့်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 ပေါ့အဲ့တော့ညောင်းလေးဆူတောင်းခဲ့သေးလားဖုံဖုံကြောင်းပါဟုတ်ဟုတ်အဲ့ဒါပြီးတော့လည်းတခါလည်းအဲ့ဒါလေးလုတ်ပြီးတော့မှနောက်ပိုင်းမှအနုညာလုတ်တာပို့ပြီးတော့ပို့ပြီးတွင်ချင်လာလို့ပဲအဲ့တော့အဲ့ဒီမှာဖုံဖုံကြီးကိုလည်းကြော်ရင်းနေတယ်ဒီဆန်ဆူတောင်းခဲ့ဘူးတယ်တကယ်နာမည်ကြီးရဲ့ဝတ္ထုတစ်ခုပေါ့နော်မိန်းနေရာနဲ့ကိုအာဘယ်လိုပြောရမလဲပေါင်ရယ်ကူးခွင့်ရရှိပါစေဆိုဆူတောင်းတောင်းခဲ့တယ်အဲ့ချိန်မှာညီမလေးလည်းတောင်းခဲ့ဘူးမှချင်းတယ်ဆိုတော့အဲ့မှာအတူလာဆုံးလာလို့ပဲဆိုတော့ချင်းတယ်အဲ့တော့တွင်းနေရပါဘလို့ခီးနေတာလာဆုံးလာလဲပေါ့ကုတ္တော်အတူလုတ်ခဲ့ဘူးလားမေဘာဖြစ်တာလဲချောင်းစော်ပြီးမောနေတာခုနတော့အသက်ရှူမောပါဘူးပြောတာပဲခုတော့နည်းနည်းတက်တာွားတဲ့ပုံပဲခုနတော့တော့မစိုးတော့ဘူးဘာလို့ရှင်ဘောအဲ့လိုမျိုးပေါ့ဟာတတားကြီးနဲ့ထားခဲ့တယ်ပေါ့အချင်းမကောင်းဘူးပေါ့အဲ့လိုတော့ပြောရဲဟိုလာရတယ်ဆက်ချင်ရန်ကိုမြင့်တဲ့အချိန်မှာတက်လိုက်ရတယ်ရန်မြင့်တဲ့အချိန်မှာကိုကိုတိုင်းကဟာတတားဖြစ်ခဲ့တယ်ဟာငါခင်ကြီးငါခင်ကိုတော့မလားငါခင်ကိုဝင်နေတော့မလားမသိဘူးကြည့်ကျင်တဲ့အချိန်မှာဘွက်ဆိုပြီးတော့ဟာကွာဟာတတားကြီးကိုတော့ဖြစ်ခဲ့တယ်ဟုတ်တယ်အဲ့လိုซีซั่น2เปลี่ยนล่ะรู้ชื่อเลยแต่ลงอ่ะชิงอหงชิงอหงเนี่ยตั้งวินล่ะเปลี่ยนล่ะมาตั้งวินล่ะมาอพวาซุ้งน่ะนี่ซ่ามาสุดเลยซ่ามาสุดเลยไอ้อพวาซุ้งเนี่ยคือแหละลงอ่ะอจีเว้ยอจีเว้ยซิงอ่ะอจีเว้ยเวลาตั้งสุดแล้วชิงยังโง่อ่ะล่ะอพวาซุ้งน่ะสุดตะแกโกอพวาเตี่ยวซุ้งว้าบีโหลမျိုးใส่เท่มาตบอทาพี่รอแอนตี้วาวเนี่ยติ้วส่องได้อ่ะป่ะเนาะยังปิ่มมันเนี่ยไอ้แค่นี้สุดเลยนี่ทําไมปริตเสียฟีดแบคก็เหรอเราดูเหมี่ยวแม้นท่าล่ะแท้ကောင်းတဲ့ response လေးတွေကောင်းတဲ့ feedback လေးရတယ်။နောက်ပြည်သက်တွေလည်းဒီလိုမျိုးစောင့်စားနေရဆိုတာသိခွင့်ရတဲ့အတွက်ကြောင့်လည်းရန်ကိုခင်ခင်ဒီရင်တော်ကြီးကိုပြည်သက်တွေကြိုက်နေတတ်တယ်ဆိုတော့ရန်ကောင်းတာပါ။တကယ်တော့ဒီဆန်တော်လေးပျော်တယ်ဗော။ပျော်တယ်ဘာပျော်လဲဆိုတော့ဒီဆန်တို့ဒီခင်ခင်ကြီးနဲ့မမအူဘူးပေါ့နော်။နှစ်ယောက်လုံးကိုတွဲပြီးအဲ့လိုမျိုးမင်းသားနဲ့မင်းသမီးတွဲပြီးတော့မှဟိုယူစီချင်တဲ့အထိဖြစ်တယ်ဆိုတာဒီဆန်တို့ကဟိုကိုတွဲလို့ matching mode လို့မှပဲတွဲခဲ့ဘူးလား။ကိုတွဲလို့ matching တော့ဘူး။အဲ့မဲ့ရစံတို့နှစ်ယောက်မှာအခုကရစံတို့ဆိုတိတ်လို့ရဲဒီဘာပြောရမလဲမင်းသားမင်းသမီးကမပါအောင်ဟုတ်တယ်ဟုတ်တယ်ဒီခါလေးကျရင်သူ့ရှိမှာကိုကွန်မန့်တော့ပေးကြမှာပဲဒီခါလေးအသေးလေးရွေးရစိတ်ထဲမှာရှိနေဒါပေမဲ့နည်းနည်းအရင်လိုရဲဒီမင်းသားမင်းသမီးကမပါအောင်ဒါပေမဲ့တမန်တော်တို့ချိန်တွေ့တာပါညာနဲ့နည်းနည်းပပပဲနော်ရိုလက်ကန်ဆန်နေကဟိုအကျိုင်းနေရရတာအဲ့လိုမရှိအဲ့လိုမရှိဒါပေမဲ့အပြင်မှာဆိုလဲကွာအတိအမရိုးနေရရိုးနေရမျိုးတိတ်နေဒါပေမဲ့အပြင်မှာကိုသူကယူစီချင်တာရစံတို့ဆိုလို့ရှိရင်လာပြီးတော့အာခီးကိုအထင်းမှာလောက်ဆစ်ချင်းရအောင်လုပ်တာအပြင်မှာယူလိုက်တော့ယူပြီးတော့ရှင်သူ့ကိုဆက်ချမ်းတာတော့ခါအဲ့လိုမျိုးတွေပြောတာကြီးကြုံရရဲဆွဲခါကျတော့ဒါဟိုဘယ်လိုပြောရမလဲအပြင်မှာကိုကိုဒါဒီမောင်နှမနှစ်ယောက်ကိုသူတို့ချစ်ပြီးတော့ဒီလိုမျိုးဇနီးမောင်နဲ့အမြင်ကိုသူတို့မြင်ချင်ကြတာဆွဲခါကျတော့ဒါကလက်ဆောင်ငယ်တော့ကဖြစ်ဘူးရဲ့လေအာကိုတွင်းမှာဟိုဘယ်လိုပြောကိုသားကြီးမှာမိမကြီးပါအမျိုးသမီးရှိမှန်းမသိဘူးဒါပေမဲ့မက်ထရမိုးနဲ့ရာသီချင်တယ်သိရမလားဆိုတော့အဲ့လိုမျိုးပဲမင်းသားမင်းသမီးနှစ်ယောက်ကိုအဲ့လိုဖြစ်သွားတယ်ဆိုတာလူစံတို့တော့ပျော်ရပါတယ်အဲ့ဒီဟာလေးတစ်ခုအောင်ပြောရတယ်ပြီးတော့နောက်တစ်ခုကျတော့မောင်ဦးရဲ့ထူးခြားချက်ကဇကားထဲမှာတော့သူတို့အယံမုန်းကြတယ်အာကွန်မန့်နေမှာဆိုရင်အာနေရင်းရဲ့ချင်းရဲ့သူနဲ့ဓာတ်နဲ့ထိုးချင်းနဲ့သူနဲ့ပြရမှာကိုယ်ဆိုရင်သူ့ကိုချစ်ကြတယ်ကိုယ်တတ်ချင်တာဆွဲကရောဒါတော့မောင်ဦးရဲ့အချစ်တူမခံစားရသေးလို့ပါလို့အဲ့တော့ကိုကိုတိုင်းခင်ကြီးမိအောင်ဝင်ကြည့်သူပြီးသွားတယ်အဲ့တော့မမဦးကိုမုန်းပြီမယ်အပြင်မှာရောက်လို့ရှိရင်ဒီဆက်အမြဲမေးလိမ့်ရှင်လို့မမဦးကိုချစ်တာလားမုန်းတာလားဆိုတော့အမြဲချစ်တယ်အဲ့လိုမျိုးပြောတိုင်းပြောရပါတယ်ဆိုတော့အပြင်မှာဆိုရင်တော့ပို့ချစ်ကြတယ်ပြီးတော့ဟန်ဒူးဆန်ဆိုရဲနာမည်အပြင်မမဦးမမဦးဆိုအော်လာရည်ပေါ်လာတဲ့ခါကျတော့ဒါကော်ရီဒါတစ်ခုကိုအဲ့လိုမျိုးဟိုပေါ့ပေါ့မြောင်လေးဖြစ်သွားတာဝမ်းသာပါတယ်နေကနေပြန်လာတော့အဲ့ဒီအိမ်မှာကဟိုဟာလာချိုးလို့မရဘူးပေါ့
安尼呗 ，OK， 安顺利顺了，但是 CB 那个没事，但是安是呀，那嘞是嘞是，哎嘛，过一条街，叫 Mass 的哦，那看我们也买的哦，说没得，安尼呗，可不可以跟你来的说，啊，我看到说，哎，安尼都玩，安尼，等一下就来接，他那不就来就没那一百块，妈妈无语了啊，对不啦？那我们就等一下，大家家里不认得呢，等第二，比如说对吧，把表来说，可是。啊，你原来跟你们那话说，哥话一开门嘛被迷了嘞，说哎一开门嘛哥哥不认得的，这么牛龙阿被人嘞，哎一开门不认得的说一说，人家跟你们话我在家来说，哎一开门不认得的哦，那一个不认得的哦，今天讲不认得的哦，啊，我都家底下来说，人家问他们，你这说讲哦，提前跟我们联系的啦，去年里边多少，哥被牛的阿被人怎么地，说立马说一说，来哥买你被牛的阿被人说，一个被包，喏，对对，可以生了那么好不，被别人拎出来的。哎呀，你毛头来打吧！为哪里？你那谁老那个嘞？过为哪一岁二十哟？毛好多呢，为哪人家肯定生呢？都那老那个呀，我那底家婆啦，背他啦，养鸡的，底家嘞那养鸡的在家木路，打死开个的伢死的，啊，哎呀，没一匹毛嘞，底家比罗嘛咋？谁个都弄差来话咋啦？差比罗嘛，比阿婆喏，比阿比什么？比阿比阿啦，啥亲家的，伢比阿个嘛，伢比阿那跟你妈妈比阿些打输了嘞，不要为了过来嘞。您那肯定讲，伢一些干啥嘞？伢一开啥不喏？路是靠过去撇到，为了为了某个边呢，肯定撇到嘞。还这边生意呢，是来为了为了肯定路外哥哥才这么写呗。车间呢是来为啊嘞，暖来嘞是啊，人家样。路车间呢，到到三米一条不喏，哥哥哥为了路让我们低了，为了肯定撇到。这里用着也看嘞。为了过过人家的思路线嘞，为了你们那么着，今天咱肯定过来，拍照片呗没？哎喽，今天咱肯定是搞摘喽，你看人家那样，俺也是来参加。哎，飞林呀，龙王爸妈叫我家的，我的哎呀个，啊不太简单不咯？他嘞背的背的书吧，背的搞拉喽，怎么背的？certificate 不咯？哎喽，叫我们进来，过来摘嘞，过来摘嘞，乌拉。因为他肯定特别把当熟人，一家长来养着老贵人，啊是龙的，一家人都千里送别把我熟嘞，一家人我送了送来打的，啊家里不得的，好地方因为他肯定都送的，肯定家的我都，肯定我送了的，刚毛的给他玻璃给他打打没，三十年啊，千里送别把子来，我拉着毛毛的啊，龙王，龙王没牛，今天不是拉他们，拉他们，送别送别，你看不认得的，叫你爱的，见得不，不认得的，他也弄不起来是吧？哦，俺来这个来，咱家了来哩。路途嘛，这酷酷讲个事情嘞，可以分别来个钱嘛。路没地方讲个么嘞？比如讲，你像话，明天上来比九三年多一点，你像话包月的哈，你像话分个三年，未来我们分个三年啊。明天上来现在木嘛，今年没事，反正你像话，你们家的嘛，一点倒霉都没有。明天上来比九三年多一点个，啊，我分别到来，你怎么看哦？比如讲，没九三木也比太烂嘛，没事哩。明天一路帮咱兄弟呗，这就是把嘞，可怜的嘞。啊 ，OK 吧，我个人呢，轻轻哦，慢慢我个，而且呢，不一定得吃，将来比如嘛，普通话吃饱嘞，是吧？第，啊，我这看我这个多嘛，是在那里，比如吃，啊，拉嘛吃饱嘞，是吧？哎，在那里，哎，在那里啊，那边的，对面路了，我喏，比如啊，是来看家了，阿龙上面呢，轻轻呀，东台手机，阿龙是有拉了嘛，阿龙，啊，哎，在家里，哦，给出来看家了，是嘞，阿龙，年年年年年的，比如啊，不怕送的年的，别人得拉嘛，比如讲，阿龙啊，大汉就这样嘛，比如阿龙喂。妈妈屋子里现在，妈妈屋里搞一点，另外六个月钱了嘛，皮得在讲，大不了的今年不比要价了嘛，嘛是，生来比较阿贝吧，比较年花里里来呗，阿罗弄些多了嘛，皮吧，喏，哦，过年上来呗，我来做点弄些他吧。时间多了咯，搞一点特温拉梅，阿罗绵绵细细呢，啊，包肉嘛，时间温那个包肉偏淡呢，有啥嘛喏，过年时候先来，哦，先嘛吃看你比较在哪边，你要到偏对比太太。对待对比人生呢，看你个，送对钱呢，哦，表妹，哥哥哥哥，对对对，对来看你撇到。过年我们送哪？表来送哪送嘞？来么送哪？高级送。某奶奶，啊某奶奶送对呀，那都都。我感觉高奶奶送哪了？是的，喏。当姐了嘛，喏。我感觉我们高奶奶呀，就你话，姑娘姑娘没有接触对呀，比起码养对比多。那人家时间对你来了，先不要得的，阿贝吧，我们啊，我拉比较起码嘞。对对对。就是你爱起码嘞。